ကျွန်တော်ကအကကိုဝါသနာပါတဲ့စာချုပ်တစ်ယောက်ပါပြောရရင်တော့အကရောပညာရေးရောကျွန်တော်တို့အရေးကြီးပါတယ်ကျွန်တော်အသက်ဆယ်နှစ်အရွယ်မှာမိုက်ကယ်ဂျက်ဆင်ရဲ့ Moonwalker ရဲ့ဗီဒီယိုမြင်တဲ့အချိန်ကစပြီးအကကိုဆွဲလန်းသွားခဲ့ဒါမဲ့ဒီအကပညာကကျွန်တော်နိုင်ငံမှာမဖွင့်မျိုးသေးတဲ့အတွက်ဒါနဲ့အသက်မွေးဖို့ဆိုတာမလွယ်ကူဘူးလို့ထင်ခဲ့ဝါသနာသူတွေတွေနဲ့အတူရှိရဲ့ကျွန်တော်ဘာဖြစ်ချင်လဲဆိုတော့ပူတည်ကျွန်တော်တနေ့လုံးကနေရတော့သဘောကျတယ်လူတွေရှေ့မှာကနေရတာပေါ့ဒီလိုနဲ့တညမှာကျွန်တော်ရဲ့အတွင်းစိတ်ကအော်တန်ကိုဖွင့်ထုတ်မဲ့အချိန်ကိုရောက်လာခဲ့ပါတယ်ကျွန်တော်ကျွန်တော်အိမ်မက်တွေအကောင့်အထဲပေါ်လာတယ်ဒီ engage campaign ကကျွန်တော်ချစ်တဲ့အလုပ်ကိုလုပ်ရင်ကျွန်တော်ရောက်ချင်တဲ့ပန်းတိုင်းကိုရအောင်ကူညီပေးခဲ့တာ It's time to engage my dreams